တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Wind Breaker ရဲ့ Episode 2အထိပဲဖြစ်ပါရယ်မြို့ထဲကကုတိုဟာဆိုင်မှာတော့မဖြစ်လာတာလဲဆကူရာငါ့ကိုမျက်လုံးစီးနေရလို့ပြောနေတာလားမော်နေကုတိုဟာဟာအဖွားဆောင်တူပဲစင်တော့လေဖွားကြီးဟမ်ပြောတော့ခါနာနေတာဆိုဒီဖွားကြီးကလာချင်းနေတာပဲကျေစုပဲကောင်းလေတော်ပြီပြန်တော့မယ်ခဏနေအောင်ကျဲဥဆန်ဝစ်လေးစားသွားအောင်နေရဝင်ခွင့်အထိမ့်မဲ့ပွဲကနေလည်းမမလားအခုမှ10နာရီရွက်ရှိသေးတယ်လေ။အော်တအားရီပြော်ပြီးတကြွနေရလား။မဟုတ်ဘူးဟ။အဲ့မှာကစိတ်ဝင်စားဖို့ကောင်းတဲ့လူတွေအများကြီးပဲနော်။ရုပ်တရက်ចောင်းသားတယောက်ကခလုတ်တက်ပြီးလဲကျသွားခဲ့တယ်။နေရီပါလား။ဘလို့လဲခုတူဟာ full red uniform အသင်းနဲ့ခေါင်းနေတယ်မလား။မင်းရဲ့အနောက်မှာတစိကမဖြုတ်ရသေးဘူးနော်။ဘောင်းမီတစိကိုလည်းဖြုတ်ဖို့မေးနေတာပဲ။ဒီကောင်က foreign ကလား။အေးနေနဲ့အတန်းတူတူပဲ။မင်းကိုဒီမျိုးမှမတွေ့ဘူးပါလား။ငါဘယ်ကလာလဲဆိုတာကအရေးမကြီးပါဘူး။နေပါဦး။မင်းရဲ့စပင်းနဲ့မျိုးလုံးတွေကထူးဆန်းနေတယ်။ stress တွေများနေလို့လား။ငယ်လေးနဲ့ရုပ်ကျနေတာပဲ။ကိုတို့ဟာရှီလိုဆာကူရာလည်းတင်းသွားခဲ့တယ်။သူကအခုမှဒီမျိုးကိုပြောင်းလာတဲ့လူတစ်လေ။နာမည်ကဆာကူရာ။သူကနေရီ။မျိုးပြင်ကလာတဲ့ဆာကူရာဆိုတာမကြားဘူးသေးဘူး။ဘာလို့ဒီမျိုးကိုရောက်လာတာလဲ။ဖိုရင်းအထက်တန်းကျောင်းဆိုတာကတာမန်ကျောင်းမဟုတ်ဘူးဆိုတာမင်းသိလား။ဘူဖိုရင်းအဖွဲ့ဝင်တွေကဒီမျိုးကိုကောက်ွက်နေကြတာ။သူတို့ကကောင်းတဲ့သူတွေကိုကယ်တင်နေတဲ့ဟီးရိုးတွေပေါ့။ဖိုရင်းကိုရောက်လာတဲ့လူတိုင်းကစီနီယာတွေကိုလေးစားကြတယ်။နောက်ပြီးမျိုးကိုလည်းကောက်ွက်ပေးချင်တဲ့လူတွေကြီးပဲ။ငါလည်းအဲ့ထက်ကတယောက်ပဲလေ။ဒီမျိုးနဲ့မဆိုင်တဲ့အခြားလူတယောက်ကဘာလို့ဖိုရင်းမှာလာတတ်တာလဲ။အဲ့ကထိတ်ဆုံးနေရကိုလူချင်းတို့လေငါကသူတို့ထဲမှာအတော်ဆုံးဖြစ်လာချင်တာမဖြစ်နိုင်တဲ့ကိစ္စကိုအယူမထပါနဲ့ကွာစက်မိုက်နေရင်ခေါင်းပြောင်းသွားလိမ့်မယ်ဟာနောက်ကျနေပြီသွားတော့မယ်ကိုတို့ဟာဟဲ့အောင်နေအောင်ဒီနေ့ကစပြီးငါလည်းတရားမျှတဲ့ဟီးရိုးဖြစ်လာပြီသူကပျော်ပျော်နေတဲ့ကောင်လေးပါဘလို့ကောင်လေးဖူရင်းကိုလာတတ်နေကြတာလဲကွာကြံဖြစ်ရင်အဲ့လိုကောင်လေးကရှည်ဆုံးကပြေးကြတာပဲနင်ကအမြင်နဲ့ကောက်ချက်ချတာပဲနော်ဒါဆိုရင်ကော်ဖီသီးရဲ့အယောင်ကပါလေအညူရောင်အနီရောင်လေးချယ်ရီသီးလိုနူးညံ့နေတဖက်တဲ့အရာရာကိုကြည့်နေရင်တကယ်ပုံစံအစစ်မှန်ကိုမမြင်ရတော့ဘူးအလုံးကိုနားလည်အောင်ကြိုးစားကြည့်ပါမဟုတ်ရင်လူတယောက်ရဲ့အကြောင်းကိုဘယ်တော့မှသိချမသိဘူးအဲ့ကောင်ကချတဲ့လို့လားနင်ကအဲ့ဒါပဲတွေးနေတယ်နော်ဆိုင်ကပြန်ထွက်လာတော့ဈေးထဲကိုရှောက်လာခြင်းနဲ့ဈေးဆိုင်ကလူတွေအလုံးကဆကူရာကိုဖောက်ယူနေကြပြီးလက်ဆောင်တွေပါပေးလိုက်လို့အံ့ဩနေခဲ့တယ်ရုတ်တရက်ခေါ်လိုက်တဲ့အတန်ကြောင့်လှမ်းသွားခဲ့ကဖူရင်းကမလားကုညီပေးပါအောင်လမ်းကြားထဲမှာတော့နေရီထိုးခံနေရပြီငါမှသာဆော်လေးကိုဖုံချောင်းနေတာမင်းကဘာဝင်ရှုပ်တာလဲသူကလက်မခံဘူးလို့ပြောနေတယ်လေတော်စမ်းပါမင်းတို့ဘူဖူရင်းတွေကမြို့ကိုကောက်ွယ်ပေးနေတဲ့ဘာညာနဲ့မင်းကမှကောက်ွယ်ပေးခံဖို့လူနေတဲ့ကောင်ပဲသူတော့ဘုလို့တော့နေရီကလှမ်းဆွဲလိုက်ကမမှတ်သေးဘူးလားမင်းကဟီးရိုးဖြစ်မလာနိုင်ဘူးအိမ်မြမီဂျောင်ထဲမှာတောင်းခုနေလိုက်သူများကနာကြံလို့တဲ့ကောင်တွေကိုအပြက်ရှင်းပြစ်မယ်ဟာဟာပဲကွာအခုလို့ပြောနေတာကမြမပေါကားနေထဲမှာပဲရှိတယ်လှွတ်ဆန်းမင်းကိုရှက်တီးပြစ်မယ်ရုတ်တရက်ဆာကူရာကဝင်ကန်လိုက်လို့ဘဲကြီးလက်လက်သွားခဲ့တယ်မင်းလက်ဖူရင်းကပဲလားအေးမင်းတို့လုံငပြောကောင်တွေကိုစောက်မြင်ကလို့ဝင်ကြုံတာလေကြီးတဲ့မင်းကိုအသေးတီးပေးမယ်ဆာကူရာလည်းအကုန်လုံးကိုရှက်ကျွေးလိုက်တယ်မိုက်လိုက်တာကွာခဏအတွင်းမှာပဲအနံ့ယူလိုက်တာပဲကျေစုပါဆာကူရာငါလုံငပြောကောင်ကဖူရင်းမလာတက်နေလို့မင်းလည်းစိတ်ပြက်နေမှာပဲမင်းကလာခဲ့တာမဟုတ်ဘူးနော်မင်းပါလို့ဖူရင်းချောင်းမလာတက်လည်းမသိပေမဲ့အ ਨੇ ဆုံးတော့မင်းရဲ့ဆုံးကိုတိလိုက်ရတာပေါ့ငါလေတန်းတုံးကနေတိုင်းနိုင်ကျင့်ခံခဲ့ရတာအဲ့တုန်းကကေတင်ပေးခဲ့တဲ့လူတွေကဖူရင်းကလေဖူရင်းချောင်းမတက်ပြီးတမာတဲ့လူကြောင့်ဖြစ်ချင်ခဲ့တာဒါပေမဲ့ငါကပြောင်းညံ့လုံးပါတယ်အေးမင်းကငါကြောက်ပဲဒါပေမဲ့ပြောင်းညံ့တဲ့ကောင်တော့မဟုတ်ဘူးအစဉ်ပြေးရဲ့လားပြေးပါတယ်သူကငါလက်ကိုလာဆွဲတော့ကြောက်နေခဲ့တာဒါပေမဲ့နေရောက်လာလို့တော်သေးတယ်ကူညီပေးလို့ကျေးဇူးပါ။နင်းကိုလည်းကျေးဇူးတင်တယ်နော်။ဆာကူရာ။ဗါလဲ။မင်းကဘလို့စော်မျိုးကိုကြိုက်လဲ။မင်းကငါထက်အရက်ရှိတယ်။မာဆယ်လဲတောင်းနေ။ဟဲ့ငါကလာမထင်းနဲ့ကွ။ Sorry ပါကွာ။ငါကစောက်ချမ်းကြီးတွေရဲ့အချက်လက်တွေကိုစုဆောင်းရတာကြိုက်တယ်လေ။လုတ်ချင်လာတာလုတ်တော့။ဒါနဲ့တခါတည်းမင်းကိုလိုက်ပြပေးမယ်။ငါကရှင်ဖြစ်တာမတော်ပေမဲ့ဒီမျိုးကလူတွေအကြောင်းကိုပြောပြလို့ရတယ်လေ။ကဲသွားကြစို့။ဟဲ့ငါစားမနေနဲ့သွားမယ်ကွ။ရှင်ဖြစ်လိုက်တော့ပိုက်ဆာသွားပြီ။ဟဲ့ငါအမြန်လာစမ်းပါကွ။ဆာကူရာတို့လက်ချောင်းကိုရောက်လာတော့။ဝါးမိုက်လိုက်တာ။ဒီနေရာကဘူဖူရင်းရဲ့ဌာနချုပ်ပဲချက်ချမ်းမဲ့ကောင်တွေအများကြီးရှိနိုင်တယ်ဟာအတန်းခွဲဆင်းရင်ပဲငါတို့ကအတန်းအတူတူပဲနော်အရန်မိုက်တဲ့သူတွေလည်းပါတာပဲမင်းကသူတို့နဲ့ခင်လို့လားမခင်ပါဘူးဒါပေမဲ့သူတို့အလုံးကစောက်ချမ်းကြီးတွေပဲလေဟာတေးပြီဆရာဘာဖြစ်လို့လဲသူနဲ့မှတခိုင်နဲ့ကြားရတယ်လို့ကွာဆာကူရာအတန်းနဲ့ကလူတိုင်းနဲ့ခင်အောင်နေပါနောက်ပြီးအမြဲတမ်းပြုံးထားရမယ်နော်ဘာလို့လဲဘူဖူရင်းအဖွဲ့သားတွေကမြို့ကိုကောက်ွယ်နေကြတာမင်းကမျိုးပြင်ကဆိုတော့ဘာလို့ဒီကိုရောက်လာတာလဲလို့မေးကြမှာပဲမင်းကသူတို့ရဲ့ရန်သူမဟုတ်ဘူးဆိုတာကိုနားလည်အောင်ပြောပြဖို့လိုတယ်အဲ့ဒါဘာလို့တာလဲသွေးပူလေးချင်းကဘသူတွေနဲ့စုံမလဲဆိုတာကိုမသိတော့သူတင်မစင်ထားရမယ်မင်းကအပြင်လူလေးနားလည်မှုလွဲတာနဲ့တချောင်းလုံးကဝိုင်းစော်ကြမှာအဲ့တော့ဘာဖြစ်လဲငါဒီကိုရောက်လာတာကသူတို့ကိုချပြီးဆရာဝန်လုပ်ဖို့လေအခန်းထဲကိုဝင်တော့ចောင်းသားတွေကဝိုင်းရှိုးနေကြကသေစမ်းသူတို့ရဲ့အကြည့်တွေကအသက်ပဲဟဲ့အောင်မင်းကဆာကူရာထင်နေအေးမင်းကဘသူလဲစိတ်လျှော့စမ်းပါဟာဒါနဲ့နှလုံးကနှစွဲနဲ့ဆိုတော့လီယိုနာໂດဒီကာပရီယိုလေဒီဘက်ကနှုတ်တက်တယ်လို့မထင်ထားဘူးဟာမင်းကစူ ਉ မလားအေးဒါနဲ့ငါ့ရဲ့မျက်လုံးကအောက်မှာရှီယာဝင်းကြီးတစ်ခုရှိတယ်အရင်တုန်းကအက်ဆီဒန့်ကြောင့်မဟုတ်ဘူးလားအေးသူများတွေကအဲ့လိုပြောတာလေအဲဘဲကဘာကောင်းလဲသူနဲ့ချမယ်ကွာနေအောင်ဟာသူကပထမနှစ်ကျောင်းသားတွေထဲမှာရှယ်ချန်တဲ့လူပဲ
ကဲမင်းရဲ့အကြောင်းကိုပြောပါအောင်စကူရာငါသတင်းကြားထားတယ်မင်းကရှံပွဲကမင်းသားမလားအားလုံးနားထောင်စမ်းမင်းကမိန်လမ်းမှာဖြစ်တဲ့ရှံပွဲမှာဟီရာကီရောက်မလာခင်မြို့ကလူတွေကိုကောက်ွယ်ပေးတဲ့လူကစကူရာပဲဟုတ်လားအဖားဆန်လူစီကနေအဲ့သတင်းကိုကြားလိုက်တယ်ကြီးရတာကစကူရာကိုရန်သူတို့မတတ်မကြတော့ဘူးထင်တယ်ဒါနဲ့ဘလို့တခြားနေရာကနေပြောင်းလာတာလဲဒီကိုရောက်လာတာကထိတ်ဆုံးမှဆရာကြီးဖြစ်ဖို့ပဲဟမ် sorry ပါသူတို့ကမင်းကိုချချင်နေတာမဟုတ်ဘူးရုတ်တရက်ចောင်းသားကခုံကိုပြစ်ပြီးအတန်းထဲကိုဝင်လာခဲ့တယ်သူနဲ့ချလို့မဖြစ်ဘူးနော်ဆာကူရာ။ तू ကငါတို့တန်းထဲကမဟုတ်ဘူးကွ။ तू ကကြောင်းမှာအန်တေရဲ့အများဆုံးလူတစ်ယောက်ပဲ။ तू ကဆူကီရှိတာ။ငါလည်းအဲ့လိုကျန်တဲ့လူကိုစောင့်နေတာလေ။ပြေးထုတ်လို့ရှောင်လိုက်တော့ခုံကိုထိသွားခဲ့တယ်။မဆိုးပါဘူး။ဖူရဲတန်းတန်းကြောင်းဆူတာကဒီလိုပဲဖြစ်နေရမယ်။မိုက်လိုက်တာကြီးလေးရ။အဆုံးတစ်ချက်ရှိပေးခဲ့ကြလို့တကယ်ကျင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်။